ကောင်းမြတ်ခေါ်ညမအမြင်ဖျားဖို့ကိုအစပြုကြပါစို့မိတော်သားတော်သက်ရှင်တော်ဦးညီတော်ဤနာမတော်၌အာမင်ဒီကုညလုံးချုံစွာအပြုရွေးအတ္တကဆုံး၌လေငင်းသက်စွာဆုတွေ့ခွင့်ကိုကျွန်တော်တို့အားထာဝရဘုရားဖြင့်တနာတော်မှာဆီတော်အာမင်ချစ်ဆွေတို့တတိရှိတရားဆောင်နေကြလောတင်တို့ရပိုင်မာနာသည်ဟောက်လျက်နေသောခြေပေးကဲ့သို့ ကိစ္စရာမြို့သူကိုရှာဖွေလက်လည်ပြီးနေသည်ဖြစ်ယုံကြည်ခြင်းတရားနိုင်တည်ကြည်ရဲ့တက်ခံကြလောရှင်ဖျားကျွန်တော်တို့ကိုကွယ်ကာတော်မူပါယေရှုခရစ်ရှင်မှန်ကြပါ၏အရှင်ဖျားကျွန်တော်တို့ကိုကယ်တင်တော်မူပါအမေနာမဆာတော်မှာမြတ်စွာဘုရားမိတော်သားတော်သရှင်သောဝိညာဉ်တော်ကိုကြီးမြတ်ကြပါစေသောသာဝကနေကုမ္မစာရေကပါဆက်ဆက်ဘုန်းတော်ကျောင်းကြပါသည်အာမင် ထာဝရဘုရားနာမတော်ကိုချီးမွမ်းကြပါစေသောအားလုံးသနာတော်ပါဗျာဆန္ဒ97မြင့်မြတ်သောဘုရားရှင်အတွင်ဌာနတော်၌နေထိုင်တော်သူသည်အနန္တကိုရှင်အရိတ်ကိုခိုးလုံရလိမ့်မည်ငါ၏ခေါ်လုံရငါ၏ခန္ဓာငါကိုးစားရဘုရားသခင်ပေးခြင်းဟုထာဝရဘုရားနာမကံမည်ကိုတော်သည်မြတ်ခတ်သမားဤမြုပ်ပင်မလကောင် တေစီတတ်သောကာယောကမလကောင်တင့်ကိုကယ်လို့ရယ်။တာမနဲ့ပေါအောင်ရဲ့တာမပေါမကလို့ပြည်တော်မူတဲ့အတိုင်းသစ္စာတော်ဒီတိုင်းရှင်နဲ့တိုင်းလောက်ရှိ။ညခရောက်သောဘေးအန္တရာယ်ကိုလကောင်နေခဖြစ်သောများကိုလကောင်မောင်ချေလက်ရတော့ကာယောကကိုလကောင်မွတ်တဲ့ချင်းပြည့်စုံသောဘေးဥပကိုလကောင်တင့်ကြောက်ရမည်မဟုတ်။ရပင်၌လူထောင် ဝေဒနာယူတောင်းကြဆောင်တော်လေတင့်ကိုမကြည့်မခိုက်ရမယ်လေမိဆိုးတို့ခံရသောအကျိုးဆက်ကိုကတိတ်ချမြတ်ကြသောထာဝရဘုရားသည်ငါ၏ကိုလိုရာပေကြီးဟုတင်ဆိုး၍မြင့်မြတ်သောဘုရား၌ခင်ရကြသောကြောင့်တင့်သာပေကြီးတို့မှချေနေထိုင်ရသောကာယရာကမျိုးမှမသိရ။ဘဝလျာနာတင့်ကိုစောက်ထင်းကြစေရာစေတမန်တော်တို့အားမှားထားတော်မူ ကြောက်ခဲနှင့်ချေကိုမခံမိစေရာချေပေးရကြလိမ့်မည်။ကျင်းသည်တင်းသည်ချစ်သည်နှင့်မွေဆိုးများကိုနှင်း၍ချစ်သည်ပြုံးနှင့်ငါတို့ကိုကြော်ရလိမ့်မည်။ငါ၌ဆွေလံသောကြောင့်သူကိုငါကယ်လို၍ငါနာမကိုတည်ကြွသောကြောင့်ချင်းမြောက်မည်။ငါကိုခေါ်သောအခါတုတ်ပြန်၍ဒုက္ခရောက်သောအခါအတူဆန်နေလျက် ကဲလို့ပြည်နေကုန်ရောက်စေပြီတိတ်တဲွယ်အသက်ရှင်စွာတနာ၍ငါ၏ကတိယကတိကြောင့်ကိုပေါ်ပြမည်။သမီးတော်သားတော်သရှင်သောဝိညာဉ်တော်ကိုချီးမြှောက်ကြပါစေသော။သာဝကဲ့သို့ကုမ္မစာရေကပါဆက်ဆက်ဘုန်းတော်တင်ရှားကြပါစေတည်း။အာမင်။အားလုံးကျွန်တော်တို့အားတနာမွေဆီတောင်းပါဟုနာမပါပါဗျာ။နာမတော်ဖြင့်သမုတ်ခံသောကျွန်တော်တို့ပေါင်းတွင် ဆန္ဒတော်မူရာ။ဟောထာဝရဖျားကျွန်တော်တို့ကိုစွန့်ပြစ်တော်မူပါနှင့်။ယေရှုတော်ကိုချီးမွမ်းကြပါ၏။ကျွန်တော်၏ဝိညာဉ်ကိုလက်တော်သို့အပ်ပါပြီ။သစ္စာရှိတော်မူသောဘုရားသခင်။ကျွန်တော်၏ဝိညာဉ်ကိုလက်တော်သို့အပ်ပါပြီ။သစ္စာရှိတော်မူသောဘုရားသခင်။ဟောထာဝရဖျားကျွန်တော်ကိုရွေးနှုတ်တော်မူပါပြီ။သစ္စာရှိတော်မူသောဘုရားသခင်။ Amen.
ဆောက်ထိုင်းတော်မူပါအတန်တော်အနိုင်ွယ်ကထားတော်မူပါကျွန်တော်တို့အိမ်ရဲ့နေကြရာွယ်ကတော်မူပါနိုးရဲ့နေကြရာလည်းအောက်ထိုင်းတော်မှာမြတ်စွာဘုရားရှင်ရှုမောင်တခြင်းရှင်ဘုရားတပါးမြူသားတော်လင်းစေရာအာမင် ကမိတော်သားတော်ဝိညာဉ်တော်ထဖွပနာပြုကြပါဘာသက်သက်ကိုယ်တော်ကိုမြင်တော်ကြပါ၏မြင့်ကြီးနှင့်ကောင်းကင်ထက်ဘုန်းတော်ခြင်းမြင့်တော်ကြပါ၏နန္ဒကာလပလုံးရှိကိုယ်ကိုယ်သောခြင်းကိုကာထိုက်တော်မူ၏ ရူနာတော်နေပြေဆုံးတော်မူသောနာကိုရှင်ဘုရားခင်သည်ကျွန်တော်တို့ကိုွယ်ကာ၍ကောင်းကြီးပြုတော်မူပါစေတော့အာမင်အပြည့်ဝင်ချက်မေတော်ကာတော်သစ္စာတော်ဝိညာဉ်တော်နာတော်ရှင်သာရပါဗျာကျွန်တော်တို့ဒီကဲကောင်းစီကံမနောကနာမပါပြေတော်တို့ပြမမိကြပါပြီကျွန်တော်ရဲ့ပြမမိကြပါပြီ နာရုံပါဗျာနာရုံနေတဲ့ကျွတ်တော်တို့ပါယေရှုခရစ်အားဖြင့်ဆန္ဒပေး၍ထာဝရဘုရားကိုဥဆောင်တော်မူပါ၏ဆောဗျာအာမင်ကရုဏာတော်နှင့်ပြည့်စုံတော်မူသောနာရတကိုရှင်သည်ပရိသတ်တို့အားအပြစ်ဖြစ်လွတ်တော်မူပါစေသောမှန်သောနောင်တနှင့်ပြည့်ပြည့်ပြောင်းလဲနိုင်ရခြင်းသက်ရှင်သောဝိနည်းယေရှုတော်နှင့်နေသိမ့်ခြင်းများကိုလည်းပေးသနာတော်မူပါစေသောအာမင် ကိုယ်တော်၌လူမျိုးတော်ရှင်သားရစေရာသာနာတော်ကိုတော်တော်ရုံမှာပါဗျာဘုထာဝရဖျားကရုဏာတော်ကိုကြားတော်မူပါကယ်တင်တော်မူခြင်းကျေးဇူးကိုသနာတော်မူပါရှင်ဖျားကျွန်တော်တို့ကိုခုညတွင်ပြည့်နေခြင်းစေစီတော်မူပါကရုဏာတော်တိုင်းခွဲကဆောင်မတော်မူပါသာဝရဖျားကျွန်တော်တို့ပတနာကိုနားမြောက်တော်မူပါစိတ်တောင်းတန်ဖြင့်သာနာတော်ရောက်ပါစေတော်စိတ်တောင်းကြကုန်ပါ ဝေကာစီခြင်းပတနာမြတ်စွာဘုရားကျွန်တော်တို့၏အိမ်တော်များကိုရှုကြည့်တော်မူ၍လူဆိုပင်နတ်ဆိုပင်ယောဂပင်များနှင့်ကင်းလျက်လုံခြုံစွာနေထိုင်ကြအလုံးကကောင်းကင်တမများကိုဆေလွတ်သဖြင့်အဆောက်အထိုင်းခိုင်းတော်မူပါမိကြောင်းအရှင်ယေရှုခရစ်ကိုမြင်ပြု၍အတနာတော်ခံကြပါသည်ဗျာအာမင်ရုဏရှင်မြတ်စွာဘုရားကျွန်တော်တို့ကိုတညလုံးဝေကာတော်မူ၍ ဒီခုနိုင်စားပွားနိုင်အဖြစ်ပြင်များကြောင့်ပူပန်ကြရတွင်
Naisa dido mudo kurogu kolong jabate, nyente swa nani kwe, bidong ba mi cha, shi shukri go mi biwe, atanaro kaja ba di pia. Amen. Lenzi jimbatana, shi taoram ya swa pia, tenodo ya mai mango lenzi do muwe, yeninya do ye, be ade ya baoma, mahaguna do ne, kwe ga sao ma dong ba mi cha. ကယ်တည်တော်မူသောအရှင်သခင်ယေရှုခရစ်ကိုမြည်ပြီး၍အတနာတော်ခံကြပါသည်ဖျား။အာမင်။အဆွေမျိုးတို့ပုဂ္ဂတနာကျွန်တော်တို့၏အဆွေမျိုးမှစသောချင်းကဲ့သို့ရှိသမျှတို့ကိုမဟာကုဏတော်သို့အနံ့ကြပါသည်ဖျား။ယင်းရတွင်ထိုသူတို့ကိုကွယ်ကပ်ခြင်းတသက်ပလောင်ယေရှုခရစ်လျက်အပြစ်သွေးဆောင်ရာမှာကယ်နှုတ်တော်မူ၍ယခုဘဝ၌ကိုတော်ထာရောက်ရာလမ်းပြတော်မူသည်ဖြစ်နာမဝနာထာဝရနိုင်ငံတော်ကိုဝေစားပေးပြုတော်မူပါမိကြောင်းအရှိယေရှုခရစ်ကိုမြည်ပြု၍တောင်းလျှောက်ကြပါသည်ဖျားအာမင်။ဩထာဝရဖျားကိုတော်သာလင်ကျွန်ုပ်တို့ကိုလုံခြုံစွာနေထိုင်စေတော်မူသည်နေ့ဤစိတ်ချစွာအပြောင်းကြပါတော်မူထာဝရဖျားသည်ပရိသတ်တို့နှင့်အတူရှိတော်မူပါစေသောဆွေနှင့်လက်တူရှိတော်မူပါစေသောထာဝရဖျားကိုလက်အုပ်မိုး၍ရှိခိုးကြပါ ဒေတိဒေတောကြပါ၏ခရုဏာတော်နှင့်ပြည့်စုံတော်မူ၍နတ်ဘုရှင်ဖြစ်တော်မူသောခမည်းတော်သားတော်သက်ရှင်သောဝိညာဉ်တော်သည်ကျွန်ုပ်တို့အားကောင်းချီးပေး၍ကွယ်ကပ်ဆောက်ထိုင်းတော်မူပါစေသော